Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မေလ16ရက်နေ့လည်ခင်သတင်းတချို့ကိုကျွန်တော်ကြေညာပေးမှာဖြစ်ပါတယ်เนาะအဲ့တော့ပထမဆုံးသတင်းကတော့ဗာလဲဆိုတော့ဒီကပရွှေဈေးစံချိန်တင်ပြတ်မှုကြောင်းနဲ့မြန်မာရွှေဈေးငွေကျပ်50သိန်း9000ဖြစ်သွားပြီပေါ့เนาะမနေ့ကကြီးကတော့သိန်း50ပေါ့အခုက50သိန်း9000ဖြစ်သွားပြီပေါ့เนาะတော်တော်လေးတက်လာတာဖြစ်ပါတယ်เนาะအဲ့တော့ရွှေစည်းကတော့တနေ့တနေ့တက်နေတော့တွေ့ရပါတယ်အဲ့တော့ဒီရွှေစည်းဘာကြောင့်တက်တာလဲဆိုတော့ကိုဒီမှာသုံးသပ်ထားတဲ့အားလေးတခုရှိပါတယ်လေပက်ကားရောင်းဝယ်သူများကိုဖမ်းဆီးနိုင်မှာကတဲ့ရွှေစည်းကြားလာနိုင်မယ်ဟုဆိုပါတယ်တဲ့အဲ့တော့လေပက်ကားရောင်းဝယ်သူများပေါ့နော်လေပက်ကားဆိုတာဘယ်လိုလဲဆိုအပြင်ကနေတဲ့လေပက်ကားတွေကဒါအဲ့ဒါတွေကိုဖမ်းဆီးနေတယ်တဲ့ဖမ်းဆီးလို့မိသားစုတော့ကြားတော့မှာပဲတဲ့ရွှေလည်းမရှိဘူးငွေလည်းမရှိဘူးဈေးနှုန်းဆွဲတင်ပြီးအော်နေကြတာအကုန်လုံးကဟုတ်ပြောပါတယ်ဦးမျိုးမြင့်ကပြောပါတယ်ရေးထားပါเนาะအဲ့တော့လေနေပဲသူတို့လှုပ်နေတာပါเนาะလေနေပဲသူတို့ဈေးနှုန်းတွေကမြင့်နေတာပါเนาะအဲ့တော့ဒီဥစ္စာတွေကဒီလေးပက်ကရောင်းဝယ်သူများကိုဖမ်းဆီးနိုင်နေဆိုတော့ရွှေစည်းကြလာနိုင်တယ်လို့သုံးသပ်ထားပါတယ်เนาะโอเคနောက်တစ်ခုကတော့ဗာလဲဆိုတော့ why more မြို့နယ်ရှိစစ်ကောင်စီတက်စခန်း၈ခုကိုတရက်အတွင်းသိမ်းပိုက်နိုင်ခဲ့ဆိုတော့သတင်းကောင်းကြီးပဲဖြစ်ပါတယ်เนาะအဲ့တော့ကချင်ပြည်နယ်မှာတော့တကယ်သတင်းကောင်းတွေရှိနေတာဖြစ်ပါတယ်တရက်ထဲမှာစစ်ကောင်စီတက်စခန်း၈ခုကို KIA ကဘယ်လိုမျိုးတိုက်ခိုက်သိမ်းပိုက်လဲဆိုတော့ကတော့ဒီဘက်မှာလည်းတချို့ဗီဒီယိုတွေကြည့်ပြီးသားဖြစ်မှာပါเนาะသတင်းဒူးတွေဖြစ်ပါတယ်เนาะဟုတ်ပြီနားနဲ့တရက်ဘုတ်ကတော့ဗာလဲဆိုတော့နိုင်ငံအတဝက်လျှက်စီမြအလွန်ပြတ်တောက်နေသည့်ကာလတွေမီတာခါများအလွန်နဆကြောင့်မြင့်တက်နေပါတယ်တဲ့မီးရမလာတဲ့ကြားတွေမီတာခါနဆမြင့်တက်လိုက်သေးတယ်ပေါ့နော်အဲ့တော့အမှန်တကယ်38မရှိသော unit များကိုတဲ့ကောက်ခံ၍တိုက်ကြရတာကိုသုံးတာကိုပေးရမယ်ယူနေလားဟုတ်လျှက်စီရုံကတုံ့ပြန်ပြောဆိုပါတယ်တဲ့တော်တော်လေးကိုချီးနေစိုးနေတယ်လျှက်စီရုံ EPC ဖြစ်ပါတယ်နော်ဒါလည်းဆုံးမပေးဖို့လိုပဲထင်ပါတယ်နော်နောက်တစ်ဘုတ်ကတော့ဗာလဲဆိုတော့လူငယ်73တန်းကိုစစ်ကြုံပြဖို့စ조사နေတဲ့စစ်ကောင်းဆောင်မင်းအောင်လိုင်ဆိုရယ်ဆောင်းပါလေးပဲဖြစ်ပါတယ်เนาะအဲ့ဒါကိုတော့ AWD time ပါဗောနော်သူတို့တင်ထားတာဖြစ်ပါတယ်เนาะအဲ့တော့လူငယ်73တန်းကိုစစ်ကြုံပြဖို့조사နေတဲ့မင်းအောင်လိုင်ဆိုရယ်အကြောင်းကိုသူတို့သိရတာတော်တော်လေးကောင်းပါတယ်เนาะအဲ့တော့ AWD time မှာသွားပြီးအရှိတော့ဖတ်ပြကြဖို့ကျွန်တော်ဒီကနေညွှန်းလို့ပါတယ်เนาะဟုတ်ကဲ့ကျွန်တော်ဒီသတင်းတွေပြီးမှာတော့ကျွန်တော်နောက်ထပ်ဒီကိုစီဗောနော်ဒီရွှေစည်းတွေနဲ့ပတ်သက်ပြီးတော့ကိုစီကဘလိုတွေပြောထားလဲဆိုတော့တစ်ချက်တော့တော်ပြီးမှ reaction လို့ကြည့်လိုက်အောင်เนาะကြရလာเนาะမိနေရင်အပူရာဒီဥရောပူလို့အဲကုန်းဖွင့်ပြန်တော့အခုမီတာကတွေကနှစ်ဆမြင့်တဲ့ငကို2000ဆောင်းနေတဲ့လူက4000ကျော်ဆောင်းရတယ်5000ကျော်ဆောင်းနေတဲ့လူက3000နီးပါးဆောင်းရတယ်เนาะအစိုးဆုံးကတော့တခါမှတုံးဆွဲခြင်းမရှိတဲ့မီတာတွေကိုတွားပြီးတော့ဆောင်းခိုင်းလို့မီတာရုံးကိုပြန်ပြောတာဘူးမီတာရုံးကပြန်ပြောတယ်တဲ့ယူနေတာကိုတော့ဟင်ကိုပေးရမှာဘောလို့ပြောတယ်တဲ့เนาะအဲ့လောက်ထိအခြေအနေစိုးနေပြီအဲ့တော့ยารีอุรุอ่ะบูมีอ่ะมะมันมีมะมันจาได้มีดากา2ซะเม็ดแต่ดีจาได้หวยซี้อ่ะตั้ง50เนี่ย9000ที่ปอกว่ะเดตะตะลงมาจาบู้เดฮะดอลลาร์ซี้อ่ะ2000จอเนาะอะแล้วด้วยมีบาเนี่ยอันอโซอ่ะละทักกะกระซูยะดิซี้จี้โหลซุเปาะกะเดโหเมเอโลโพตอกจาโหอ่ะวยะกะรอป่องเล่ตะลาตุ่ยเดอีวีกาเลซี้พี่รอတော့ကစွန်းရကျော်စားပြီးတော့ကြီးပွားချမ်းသာသွားတာနေပဲလို့เนาะတီတူတွေကတော့ဒုက္ခရောက်ဆဲရောက်ပေါ့အဲ့ဒါပဲဗျနိုင်ငံရေးဆိုတာကိုနဲ့မဆိုင်ဘူးဆိုတော့လူတွေကျွန်တော်နိုင်ငံရေးကကိုနဲ့မဆိုင်လို့မရဘူးလူတိုင်းနဲ့ဆိုင်တယ်เนาะလူတိုင်းနဲ့ဆိုင်တယ်ဒေါ်လာဈေးတက်တာငါတို့နဲ့မဆိုင်ဘူးလို့ထင်တဲ့လူတွေအဲ့ဒီဒေါ်လာဈေးတက်လို့ရှိရင်ခင်ဗျားတို့လည်းထမင်းကမှာအတူတူပဲတရားပေါ့ဘာဖြစ်လို့လဲအားလုံးကဆက်ဆက်နေတာအဲ့တော့ဒီလိုပဲနိုင်ငံရေးဆိုတာကိုလုံးမကိုစားရဆိုမယ်အခုလက်ရှိမြန်မာပြည်မှာတနေ့လက်ဝါးကမြန်မာတနေ့လက်ဝါးကမြန်မာငွေနဲ့မြန်မာပြည်မှာတပေါင်းရတယ်ဒါပေမဲ့ထိုင်းငွေနဲ့တွက်မယ်ဆိုရင်ဒီမှာအနည်းအဆုံးလက်ဝါးကတနေ့ကိုရှာမယ်ဆိုတော့300ကျော်400ပဲထားလိုက်အောင်400ဆိုတဲ့မြန်မာငွေ4000ရနေပြီနော်အဲ့တော့ဘာမှမဟုတ်တဲ့အိန္ဒိယနိုင်ငံမှာလောင်မှအဲ့တလောက်ကွာနေတယ်ဗျာဟိုအမေရိကန်တို့ဂျပန်တို့ကိုရီးယားတို့တော့မတွက်နဲ့တော့အဲ့ဒါနိုင်ငံကြီးအကုန်လုံးမပူစားရလားမစားရလားဆိုတော့အဲ့ဒါတက်တည်ပဲတနေ့တာလှုပ်လာခြင်းအတူတူကိုလှုပ်တဲ့နောက်ကိုမစားရတဲ့နိုင်ငံဘာကြောက်လဲနိုင်ငံကြီးမကောင်းလို့ပဲဟုတ်တယ်နောက်တာအဖြေပဲနောက်တစ်ခုကပညာရေးအခုပညာရေးစစ်တမ်းကမ္ဘာပညာရေးစစ်တမ်းတက်လာနံပါတ်1ကတော့ United Kingdom ပြည်ထိုင်မော့ပြည်ထိုင်ပြီးနံပါတ်2က US မြန်မာဘယ်လောက်ရှိတယ်ထင်တယ်အားလုံးပေါင်း90နဲ့2နိုင်ငံကိုစစ်တမ်းကောက်ထားတာအဲ93နိုင်ငံကိုစစ်တမ်းကောက်ထားတာမြန်မာက92နိုင်ငံမြောက်မှာပညာရေးအဆင့်အတန်းရှိပါတယ်ထိုင်းက50ကျော်မှာရှိတယ်အဲ့တော့ဟိုပြောစရာစကားတွေလည်းမရှိတော့ပါဘူးဒီလိုအချိန်ဒီမှာတော့နိုင်ငံရေးကိုယ်နဲ့မဆိုင်ဘူးဆိုပြီးတော့တော်လိုင်းရေးကိုမျက်ကွယ်ပြုနေတဲ့လူတွေကိုလည်းအံ့ဩပါတယ်နော်ဒါတော့တနိုင်ငံလုံးမီးလောင်ပြာကျရှိတဲ့ယူဟာအကုန်မီးရှို့ဘုံကျင်းနေတဲ့ဒီမိစ္ဆာကောင်တွေကိုထောက်ပံ့နေတဲ့
စစ်ခွေးထောက်ခံတဲ့အုပ်စုကိုလည်းအံ့ဩပါတယ်နော်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ပါဒီတော်လှန်ရေးကတော့စစ်ကောင်စီဘက်ကဘယ်နည်းနဲ့မှနိုင်လို့မရဘူးနော်တခုပဲကျွန်တော်တို့စိုးရိမ်နေငါတို့နိုင်ငံကြီးကစီးရီးယားပုံစံမျိုးစစ်မြေပြင်ကြားထဲမှာတက်ဆိုးရှည်သွားမလားဆိုတော့ပဲစိုးရိမ်နေတယ်နော်အဲ့ဒီစိုးရိမ်မှုကကျွန်တော်တို့ပြည်သူတွေပေါ်မှာမူတည်ပါတယ်ပြည်သူတွေနိုင်ငံရေးအတိအမြင်ရှိလို့ဒီပွဲခက်မှန်မြန်ပြတ်မှဖြစ်မှာဆိုတဲ့အတိအတရားရှိလို့ဝိုင်းလုံးကြမှာဆိုရင်တော့စီးရီးယားတို့စစ်မြေပြင်ဖြစ်မှာမဟုတ်ဘူးအစိုးရကျွန်တော်တို့နိုင်ငံအောင်ပွဲရလိမ့်မယ်ဒီကနိုင်ငံလက်နက်ကင်တွေပါဝင်လက်နက်ကင်ခေါင်းဆောင်အားလုံးနဲ့တက်ဆိုင်တာပေါ့နော်မင်းအောင်နိုင်ဘက်ကတော့ဘယ်နည်းနဲ့မှမနိုင်တော့ဘူးစိတ်ချမင်းတို့ဘောမတွေကြိုက်တဲ့လောက်ပေါ့နိုင်လို့မရဘူးနော်ဘောမာတွေကိုကြုံလို့ပြတယ်လို့မကြီးယာရီဥဒုရဲ့တာရတယ်ကွာနော်မြန်မာပြည်ကိုတွားပြီးတော့ရိတ်ခါတွားပို့နေတယ်ဒါလက်ရှိထိုင်းထဲမှာပဲရှိသေးတယ်နော်ကြုံလို့ဘောမာတွေကိုလည်းကျွားလိုက်တယ်ကဲဒါကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်သူတင်ဆက်တဲ့သတင်းထဲမှာလည်းတော်တော်လေးပါသွားတယ်နော်ဟုတ်ပြီကျွန်တော်တို့ဒီမှာနောက်ထပ် RFA ကပေါ့နော်အင်တာဗျူးထားတယ်ဒီဥစိန်သီးနဲ့ဥပေါ့စီတို့အကြောင်းလေးတစ်ချက်လောက်ကြည့်ကြည့်အောင်နော်ကျွန်တော်နေရာကကျွန်တော်ရဲ့ဟိုတိုက်ခန်းရှိမှာကကျွန်တော်ထွေယုံရှိတယ်မဆောင်တို့မှာကရဲစခန်းရှိတယ်ဥစိန်တည်းကျွန်တော်ရဲ့ခေါင်းရင်းဘောလုံးကွင်းထဲမှာကသူကစစ်တပ်ကစခန်းလာချတာတယ်ဆိုတော့ကျွန်တော်ပူကနောင်းဆိုင်ထဲမှာကျွန်တော်ညီရတယ်ရင်းနေရဆိုတော့ကျွန်တော်ကဟိုမနှက်ဖက်ကြရင်ကျွန်တော်အဲဟိုဆန္ဒတော့ပြအဲနေခင်းမှာကျွန်တော်ပြန်လာပြီးတော့အဲ့တော့ကိုဗစ်ကာလဆိုတော့ကျွန်တော်အဲကျွန်တော်မှာရှိတဲ့ဟိုအခန်းလေးနဲ့ကျွန်တော်အဲ့ဒီမှာ sandy city ကျွန်တော် live ဝေးဒါအဲ့လိုမျိုးတွေကျွန်တော်ပုံမှန်ကျွန်တော်လုပ်တာပေါ့နော်ပုံမှန်လုပ်ရင်းတန်းလန်းနေပြောနောက်ကျတော့တဖြည်းဖြည်းနဲ့ကျွန်တော်ကို live လာရတာ live လာကြတော့ကျွန်တော်ဟိုအမြင်ရှိဆုံးနေရာကအလုံးကျုံဆုံးပဲကျွန်တော်ဘဲမှကျွန်တော်ဆော့မပြေဘူးကျွန်တော်ဒီနေရာကျွန်တော်တိုက်ခန်းနေပြောကျွန်တော်ဟိုဘက်တိုက်ခန်းကိုကျွန်တော်မြန်မာချင်းလိုက်တိုက်ခန်းကိုကျွန်တော်ပြောင်းနေတယ်ပြောင်းပြီးတော့ကျွန်တော်မရှိတော့ဘူးဆိုပြီးတော့အဲ့လိုနေဒါပေမဲ့ကျွန်တော်ကနေဖုန်းတစ်လုံးနဲ့ကျွန်တော်အာဟိုဥစားပေါ့နော်ဟိုလှုပ်ရှားနေတာပေါ့အထွက်လို့ရရင်ကျွန်တော်ထွက်တယ်အဲ့ဒီအချိန်မှာကျွန်တော်အိမ်ကိုလာလာဝိုင်းတာ၃ငါးလောက်လာဝိုင်းတော့အမဖြစ်တော့ဘူးငါတော့ကြောင်မရတော့မယ်ဆိုပြီးတော့ကျွန်တော်ရှိရရှောင်းသွားတဲ့လူတွေအာသူတို့ကကင်းပြင်းနယ်ဘက်ကိုသူတို့ကအများဆုံးသွားကြတာပေါ့ဒါပေမဲ့ကျွန်တော်အလှည့်ကြတော့ကျွန်တော်ကင်းပြင်းနယ်ဘက်ကိုကျွန်တော်သွားလို့မရတော့လမ်းကျောတွေအကုန်ပိတ်ကုန်တာပိတ်ကုန်တော့ကျွန်တော်စကိုင်းပဲချရင်လည်းပူဆူးတယ်အကျွန်တော်ဘဲမှကျွန်တော်သွားလို့မရတော့သွားလို့မရတော့အဲ့ဒါနဲ့ကျွန်တော်လမ်းကျောတစ်ကြောင်းပဲရှိတော့တယ်အဲ့ဒါနေပြီးတော့နေပြီးတော့သွားရမှာနေပြီးတော့ပင်လောင်းလမ်းနေပြီးတော့right go တော့မဲ့လမ်းကြောင်းတစ်ကြောင်းမရှိတော့ဖြစ်ချင်ရဖြစ်ွားဆိုပြီးတော့ကျွန်တော်ခံယူချက်ကပါလဲဆိုတော့အနေရရှိဆုံးနေရာအလုံးကျုံလို့ပဲကျွန်တော်နေပြီးတော့နေကျွန်တော်ဖြတ်တာဖြတ်ပြီးတော့ကျွန်တော်တင်လောင်းလမ်းနေပြီးကျွန်တော်သွားတင်လောင်းလမ်းနေသွားပြီးတော့ကျွန်တော်မှတ်မရရပုံတော့ကျွန်တော်စပြီးတော့ကျွန်တော်မနေ့အစောကြီးကျွန်တော်တင်းလာနေမနေ့အစောကြီးပဲကျွန်တော်ထွက်တယ်ထွက်ပြီးတော့အဲ့နေရာလဲ73ရက်နေကြတယ်14ရက်နေ73ရက်နေညကျွန်တော်ဒီ right boy ရောက်တယ်14ရက်နေ့ညကျွန်တော်တို့ဒီဘက်ကိုကျွန်တော်တို့ထွက်လာတယ်ထွက်လာတဲ့အချိန်မှာမှနောက်ကနေပြီးဆက်ကစားတရားမျိုးကျွန်တော်တို့ live ဖြစ်တယ် live ပြီးကျွန်တော်မန်ဒီလို live ပြီး live ပြီးတော့မှကျွန်တော်တို့အဲ့ဒီမှာပဲရောက်သွားလဲဆိုတော့ကျွန်တော်တို့ KNDF ကရဲဘော်တွေကကျွန်တော်တို့ကယ်ထားတယ်ကယ်ထားပြီးတော့အဲ့တော့မှ KNDF ကရဲဘော်တွေကလည်းကျွန်တော်မန်ဒီကယ်အဲ KNDF ကနေပြီးကျွန်တော်တို့ပဲရောက်သွားလဲဆိုတော့ကျွန်တော်ဒီတက်စကန်နေပြောင်းနေ KNPP ကျွန်တော်ရောက်တယ်အဲ KNPP မှာကျွန်တော်တော်တော်ကြပါတယ်ကျွန်တော်အတော်တည်းမှာလည်းကျွန်တော်တို့တို့ကြာတယ်အတော်တို့ကြာပြီးတော့မှဒီဘက်ကိုကျွန်တော်တို့အဲရောက်အောင်ကျွန်တော်တို့ပို့ပြီးတယ်ပို့ပြီးတော့မှကျွန်တော်တို့ဒီဘက်ကိုကျွန်တော်ထိုင်းဘက်ကိုကျွန်တော်တို့ရောက်လာတာပေါ့နော်အခက်ခဲတွေကတော့ကျွန်တော်အခုပြောမယ်ဆိုအခက်ခဲတွေကပြောလို့ကုန်မှာမဟုတ်ဘူးဟိုဘာလို့လဲဆိုတော့တနားရင်နဲ့လည်းမလောက်အောင်တနားရင်နဲ့မလောက်တခြားလုံးထိုင်ပြောတော့မှကျွန်တော်တို့တွေ့ကြုံပြီးအဲပြောရင်မကုန်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဒါအတူချိုးပြီးကျွန်တော်တို့ပြောလိုက်တာပေါ့နော်ကိုပေါက်စီရောဘယ်လိုပြစ်ပြီးတော့အဲ့ဒီဘက်ကိုရောက်သွားတယ်ဆိုတာပေါ့ကျွန်တော်ကတော်လိုင်းစရတယ်ကပါမထင်မရှားပါဟုတ်တယ်ထင်မရှားအဲ့လိုပါတယ်ပါပြီးတော့ကျွန်တော်အဲ့ဒီဘယ်လိုခေါ်မလဲလွတ်မြောက်နေပြီမှာလေတော့တက်တာနေဘူးလေအဲ့ဒီပါလေအဲ့လိုပေါ့အဲ့မှာလည်းနေတယ်နောက်ကျွန်တော်တို့ကအဲ့တော့လူမမှတ်မိတယ်မမှတ်ပြီးတော့အပြေမှာအဲ့လိုလှုပ်ရှားတဲ့ဟာပဲရှိတယ်အဲ့အဲ့ဒါနဲ့နေနေတယ်ကျွန်တော်အဲ့လိုဒီဘက်ကိုထွက်လာဘူးကျွန်တော်အဲ့ဒီရောင်ခါရှိခဲကိုကျွန်တော်လေးကပြတ်တာလေးကလုံးမရအောင်မပြတ်တာလည်းဖမ်းပါလေဟောအဲ့လေးကငါးကမြောက်မှာအကျွန်တော်အဲ့အကူဘက်မှာသွားတက်ဟုတ်တယ်ဟုတ်တယ်အတက်နေတော့မှာအဲ့ဘက်ကနေပြီးတော့မှာငါးကောင်မြောက်မှာအပြင်ကိုရောက်တော့ပထမအဲ့လက်တဲ့နဲ့ဘလို့မှ
ဟိုပြီးနေကြော်လို့မရမျိုးကြော်လို့မရအဲ့လိုအဲ့အဲ့ဒါနဲ့ဒီပတ်မှတ်လာပူပေါင်းပြီးတယ်အဲ့အဲ့လိုလာပူပေါင်းပြီးနေဥပမာကိုယ်တွေကတော့ဒါအတုပညာတက်တယ်အတုပညာတက်အိမ်တိုင်းအိမ်တိုင်းမှာကျောင်းသားရှိတယ်အိမ်တိုင်းအိမ်တိုင်းမှာစစ်သားမရှိဘူးကျွန်တော်တို့တိုက်နေတာအာဏာရှင်ကိုကျွန်တော်တို့ကတိုက်အာနာရှင်ုံတိုက်နေတဖြည်းဖြည်းနဲ့အာနာရှင်မဖြစ်အောင်ကျွန်တော်တို့ကနေပြီးတော့စောင့်ထင်းရမယ်အာနာရှင်ုံတိုက်နေတဲ့လူတစုကအာနာရှင်မဖြစ်အောင်ကျွန်တော်တို့ဖန်တီးကျွန်တော်တို့ဆင်ញင်ရမယ်တုံ့တရမယ်ကျွန်တော်တို့မှာဆုံးရှုံးမှုတွေအများကြီးပဲဆုံးရှုံးမှုတွေအများကြီးပဲနံပါတ်1ကျွန်တော်ညီကိုမောင်နှမတွေနဲ့ကျွန်တော်တို့ဝေးခဲ့ရတယ်ဒါနံပါတ်1ပဲနံပါတ်2ကျွန်တော်လုံးချင်တဲ့အမှုပညာတွေကျွန်တော်ပေးသက်ကိုကျွန်တော်ဘလို့ကောင်းလဲပေါ်ပေါ်တင်တင်ကျွန်တော်မလုပ်အောင်ကျွန်တော်အခုဆိုရင်ကျွန်တော်မြန်မာပြည်မှာကျွန်တော်ရိုက်ခဲ့တဲ့ရုပ်ရှင်တွေအများကြီးရှိတယ်ကျွန်တော်နာမည်တော်မှာဒီကျွန်တော်တို့ဝုစာပေါ်မှာပို့ပိုင်ငွေမရှိဘူးပိုစတာမှာကျွန်တော်နာမည်တော်မှာမပါဘူးကျွန်တော်ပုံတွေတော်မှာရသလောက်ဖြတ်တယ်ဖြတ်လို့မရလို့ဒါသူတို့ကနေပြီးတော့ဒီပေါ်မှာပါလာတာပေါ့နော်ကျွန်တော်ကားတွေတော်တော်များများရှိပါတယ်ဒါအမှုပညာနဲ့ကျွန်တော်တို့ဆုံးရှုံးမှုတွေကျွန်တော်ဒီအချိန်မှာကျွန်တော်စင်မော်တက်ပြီးကျွန်တော်ကရင်တာပေါ့ဒါပေမဲ့ကျွန်တော်ကဝင်မရဘူးဘာလို့ကဝင်မရလဲဆိုတော့ဒီအဘအစီအစဉ်ကြီးကိုကျွန်တော်တို့ကနေပြီးတော့ကြိုးကြိုးစားစားနဲ့ကျွန်တော်လုပ်နေရတာဖြစ်တဲ့အတွက်အငိမ့်ကိုကျွန်တော်တို့တော်နိုင်ရင်အောင်တော့မှကျွန်တော်တို့ကမယ်လို့ကျွန်တော်တို့တူကြီးမရအောင်တန်လိုက်တယ်ကျွန်တော်ချထားတယ်ကျွန်တော်တို့လူမျိုးပဲဆုံးရှုံးရတဲ့လူတွေလည်းအများကြီးခုကျွန်တော်ဆိုရင် KMPP မှာကျွန်တော်တို့နေခဲ့တုန်းကကျွန်တော်ဘေးနားမှာလုံခြုံရေးပေးထားတဲ့ကလေးလေးရှိတယ်အဲ့ကလေးလေးကကျွန်တော်တို့လုံုံရင်းအမြဲတမ်းကျွန်တော်တို့လုံုံရင်းပြီးတယ်ဒါပေမဲ့ကျွန်တော်အခုတစ်နှစ်ကျော်ကျော်လောက်တစ်နှစ်ကျော်ကျော်နှစ်နှစ်လောက်မှာကျွန်တော်ပြီးခဲ့တဲ့လကကျွန်တော်အဲ့ကလေးလေးလည်းကျွန်တော်ရောက်သွားတဲ့အချိန်မှာအဲ့ကလေးလေးကကျွန်တော်ရှင်ပြေးလာတယ်ကျွန်တော်ရှင်ပြေးလာတယ်ပြေးလဲပြေးလာပြီးတော့အော်နေကောင်းလားဘာညာလဲမီးတဲ့အချိန်မှာသူ့တေချာကြီးလေးတဲ့အချိန်မှာသူကဂျိုင်းတော့နဲ့ခြေတော်တစ်ဖက်ကိုသူဖေးဆက်လိုက်ရတယ်ဟုတ်တယ်ဆိုတော့ကျွန်တော်ရှိမှာအမှတ်တမ်းဓာတ်ပုံတွေလည်းရှိတယ်ဗီဒီယိုတွေလည်းရှိတယ်အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ခံစားခဲ့ရတာငါတို့ဆုံးရှုံးခဲ့ရတာငါတို့မျက်ရည်ကျခဲ့ရတာတွေကအပိုက်ကပဲရှိတယ်ဒီကလေးလေးတွေကအသက်တွေဆုံးရတယ်ကိုင်ငါအစိတ်ကျွန်တော်စိတ်နာကောင်းတာလေးပဲဘာလို့လဲဆိုတော့ကျွန်တော်ဒီလေးလေးဖြစ်နေတဲ့အချိန်မှာတော်တော်များများလည်းတည်နေပြီဟိုကျွန်တော်တို့နိုင်ငံတော်တော်များများလည်းဒီလေးလေးရဲ့လို့လက်တင်ခံနေတဲ့အချိန်မှာตู่ดาကျွန်တော်တို့ပုံစင်မော်တက်လာခဲ့လို့ကျွန်တော်တို့လောင်းရင်းမိပါလေကျွန်တော်လောင်းရင်းမိမှာဖြစ်တဲ့အတွက်ဟိုဘယ်လိုကောင်းမလဲအပင်ကြီးအောင်မှာအပင်လေးပေါက်တယ်လို့မျိုးပဲတော်တော်နဲ့ရှင်းတန်လာမှာမဟုတ်ရှင်းတန်လာမှာမဟုတ်တဲ့အတွက်အတူကျွန်တော်တို့မင်းကြိုက်တာလုံးမင်းဖန်နေမင်းသွားတော့ငါတို့စင်မော်တော့မတက်နဲ့အေးတနေ့အချိန်ကြရင်တော့မင်းနဲ့ငါနဲ့စင်မော်မှာတူကြီးနှစ်ယောက်တွေ့ရမယ်အခုလုံးလုံးစေတော့စင်မော်မှာတော့မဟုတ်ဘူးပေါ့နော်အကျွန်တော်အဘအစီအစဉ်မှာကျွန်တော်တို့ဒီနေ့ကကျွန်တော်ပြန်တွေ့ကြပြီ။ဟုတ်ကဲ့။အခုတော့ဟုတ်ကဲ့ပါဟုတ်ကဲ့။တူတူရဲ့သူကြီးချင်းဆိုတော့ဒါပို့ပြီးတော့အစင်ဟောအကောက်မှာအလူမခံဘူး။ဟွန်းဟုတ်လား။ကျွန်တော်လည်း Messenger ကလာပြီးအလူမခံတယ်။ဘာလို့ဆိုတော့ဒီကအလိန်တွေများတယ်။ဟုတ်ကဲ့။ကျွန်တော်လည်းအလူမခံဘူး။အခုဒီနေ့ဆိုရင်အဲနိုင်ငံသားအမတယောက်မောက်လေးတယ်မဟိုးပေးတယ်အမမိတ်ပြက်ချင်းအဲစကားကိုထပ်ပြောလာတယ်။ကျွန်တော်မဟုတ်ဘူးလို့လာမလို့ကျွန်တော်ကိုကြီးကြေပေါ်တာလို့တော်လိုက်လောက်တာလေတော်ရက်ခလေးရယ်ဆိုင်ကျွန်တော်တို့ကဘာအခုမီးလေးပိုင်းနေနေရတယ်ဟုတ်တာထိုင်တာရှိတယ်ဟုတ်လို့ဘာပေါ့ဥပမာဘလောက်တော့ခေါ့လဲဘာကျွန်တော်နေခဲ့တယ်ကျွန်တော်သိတာပေါ့ဟုတ်ကဲ့အဲ့တော့တချို့ကတော့ထားလိုက်ပါတော့ဟာဒီကောင်တွေဘယ်သူကပဲထောက်ပံ့လာကျွန်တော်ဘယ်သူကလည်းမထောက်ပံ့ဘူးသူကျွန်တော်တို့ကလည်းထောက်ပံ့ပါလို့လည်းမတောင်းဘလို့ရက်တည်လဲဆိုတော့အခုကျွန်တော်တို့အားတဲ့အချိန်ပေါ့နော်ဟုတ်ကဲ့ကျွန်တော်တို့အားတဲ့အချိန်ပါလို့လည်းဆိုကျွန်တော်အပြင်အလုပ်လေးလုပ်တူတင်ချာအလုပ်လေးချာအလုပ်ပေါ့ဟုတ်လူတိထင်ရှားတော့မဟုတ်ဘူးနော်ဟိုဟိုနေရာနည်းနည်းဒီနေရာနည်းနည်းပေါ့ဒါအဲ့လိုပဲရည်တည်ဟုတ်ကဲ့ဘယ်သူမှကျွန်တော်တို့တက်မှာဟိုစပွန်တချို့ရှိတယ်ဟာခင်ဗျားတို့စပွန်စာတောက်စီရအဲ့စပွန်စာအေးတော့မရှိဘူးဟုတ်ကဲ့ကိုရီဘန်းကရောထောက်ပံ့ရေးပါရောဘလို့တွေလုံနေလဲလုံနိုင်လားကိုကျွန်တော်တို့ကအခုကျွန်တော်တို့ကကျွန်တော်လိုင်းပေါ်မှာတင်ညာတာလေကျွန်တော်အတူမခံဘူးဘာညာတော့ပြောတာဒါပေမဲ့ကျွန်တော်ဟိုကျွန်တော်လာအခုညတောင်းတာလို့ကိုစိန်ပြီးဟိုလာအခုညတောင်းတာလို့ဆိုရင်အခုကျွန်တော်တို့ဒီ YouTube ကလည်းကျွန်တော်ဒီဆိုတာပေါ့နော်
ဝင်ငွေလေးတွေအဲ့လိုလေးကျွန်တော်ရှိတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါတွေနဲ့ကျွန်တော်တို့အကူအညီတောင်းတဲ့ဟာတွေကိုကျွန်တော်ကညှပေးတာပေါ့နော်အာကျွန်တော်တို့ဘယ်လောက်ထူလိုက်ပါပြီပါအဲ့ဒါတော့တိုင်းမတင်ဘူးပါသလားမရှိဘူးဟုတ်ကဲ့တစ်ချိန်ကျတော့တင်လို့ဟုတ်ကဲ့အဲ့တော့အဲ့လိုတွေတင်နေအဲ့ပတ်ဆက်ဇလန်းတွေကစတာရှုပ်အဲကြောင့်ကိုတော့အတူမခံဘူးဒါကြဲကိုဘဟိုဘယ်လိုပုံမလဲအကက်အရေးကြီးမနေ့ကဆိုရင်အဲ့လိုလာပြောတယ်ဒါအဲ့လိုကိုဘပတ်ဆက်နေနေရှိတော့ကိုတူလိုက်တယ်ဒါပေမဲ့ကျွန်တော်ကအပေါင်းတင်းနေလို့အဘသူ့ကိုလူပါအောင်ဘဝကိုလူပါအောင်ကျွန်တော်လူလည်းမခံဘူးအေးကျွန်တော်တို့တအားအခက်အခဲဖြစ်ရင်ဟိုမြေသားကိုစိန်သိနေတနေရာထဲမှာတစ်ချိန်ထဲမှာတစ်ခန်းထဲမှာစုံရမယ်ဆိုလို့ရှင်ညနေချင်းဆိုင်တွေ့ရမယ်ဆိုလို့ရှင်အဲဘိုးချုပ်မူကြီးမရောက်နိုင်အောင်ပေါ့ကိုဆိုင်ကြီးဘာပြောချင်မလဲဗျကျွန်တော်စကားတခေါမဲ့ကျွန်တော်ပြောချင်ပါတယ်အဲ့ဒါဘာလဲဆိုတော့ပြည်သူအချစ်ကိုရအောင်ယူလိုက်ပါလို့ပဲကျွန်တော်ပြောချင်ပါဟုတ်ကဲ့ဟုတ်ကဲ့တက်ချက်ထင်းနဲ့အပြက်ပဲရှင်းရှင်းလေးပဲကိုပေါ့စီရောအာဂျိုဖြစ်ဖြစ်လောက်ပါကိုဖြစ်ဖြစ်လောက်ပါဟုတ်ဟုတ်ကဲ့ကောင်းမကောင်းလားဘယ်ကောင်မျိုးစကားပြောတဲ့ဆောင်းလုံးကြီးကဲဒါတော့ဦးစိန်သေးတို့ဦးပေါ့စီတို့ကဒီ FA မှာပေါ့နော်သူတို့အင်တာဗျူးထားတဲ့ဟာလေးဖြစ်အတူလေးပေါ့နော်ကျွန်တော်အတူလေးဖြတ်ယူတာဖြစ်ပါတယ်နော်အဲ့ကနေ့လည်းကမှာအစအဆုံးကြည့်ပြီးတဲ့သူရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညနေကြမှာပြီကျွန်တော်တို့တင်တဲ့ပုံနဲ့ပြန်ကြည့်ကြပါမယ်နော်